Hello, along my Ming Lava Shin, Gaga TV YouTube channel, and video along go, Yanet Josu like Bare, Digani Maro, can share in love with me application. I'm the Manning and Lungary, Tangu Tanari, Joshi Sime, application late Kupi Bare, the Manning and Tangu Tanari, to the Pin Dago, Tangu Tanari, Econo, Tangi Paini Jabono, Kobi Tao, Tado, Tangaye Tao, Tijani Paini Jar, Saint Dream, English Hago Lila like Same to the Drap. Kakati application lo sharing lo bia bono TV ta lui le shi dilo ma ti ti le lui le shi ma ba athika ro di application a pasan ta bia ma ma kou me ne ko ye English level ko free sit lo ya me application ni bono a chan mye ne ti nai ne ko ye level ko ti wa ro di English sa lila ra po bi ro lwe ku twa le me lo tin ma de da ja mo lo English sa ma lila ke ma English level test ko free sit sei nai me application ko ka di ni sharing lo bi ta ma phit par de ka ye YouTube channel le ko le like and subscribe lo wa de lo shin like and subscribe lo bi ka ja ba au no da so yin sa le ja Okay, so the application is not the British company to apply application to the MMO, iOS, Motorola, Android, Mac solution, you know, a cook up at high, please do any get down a bono in my domino. Install a live be a cook, get to some yame, get a standard or I have an account. Machine, a comic, a loose on a customer, so we're salibono. The Ludagaro, Jimmy, the domain, Jimmy, a passport, a look with my account point line, Yado Ibono. ပြောဖို့အတွက်ပေါ့နော်အိမ်မှာသွားရွှေ့ခိုင်းတယ်ကိုကစတူဒန့်ကျောင်းသားဆိုနေကျောင်းသားယူတယ်ပေါ့နော်ကကတော့စတူဒန့်မလို့ဒီကျောင်းသားယူလိုက်အဲအဆိုရင်ဒီမှာကတော့ရှာလာပြီးရလာပြီးဆိုတော့ကတော့စက်ကြည့်ကြအောင်သူကအနည်းဆုံးမိနစ်30 အဲမိနစ်30မဟုတ်ဘူးပေါ့နော်မိနစ်40ပေါ့ဒီမိနစ်40အနည်းဆုံးပြီးရင်လုံးဝရှင်းလို့မရဘူးစတိုက်ဖြေရမှာမဟုတ်လို့လုံးဝအယုံစူးစိုက်လို့ကောင်းမယ့်နေရာတနေရာမှာမိနစ်40လုံးအေးစစ်စစ်ဖြေရမှာပေါ့နော်အဲဒါလေးတော့သတိထားစီချင်ပါတယ်သူကဒီမှာကတ်ကတ်ဒီစဖြေမယ်ဆိုတော့သူက ဒီစာပြေမယ်ဆိုလို့ရှိရင်ဒီအပေါ်ကဂရမ်မာဗိုကာဘူလာရီရီဒင်းရန်လီစနင်းဆိုတဲ့ဟာကစတတတက်စ်ကိုနှိပ်လိုက်အောင်မယ်ပေါ့နော်အဲ့ရနေစပြီးတော့ဖြေလို့ရပြီကက်ကဒီဗီဒီယိုရီကော်ဒင်းလုပ်ပြီးမယ်သူကရီဒီယိုရီကော်ဒင်းပေးလို့ခွင့်မပြုလို့မပြအောင်ပေါ့နော်ဒါမှမဟုတ်အဲ့ဒီစတတတက်စ်ကိုနှိပ်ယူရရင်ပထမဆုံးဖတ်ဆိုင်ဖြေရမှာဗိုကာဘူလာရီရန်ဂရမ်မာပေါ့နော်ဆိုဗိုကာ
part 1 မှာ ဖြေ ရ မှာ ပါ ဒီ နောက် ထပ် part 2 ကို ဆက် ပြီး တော့ ကြည့် ကြည့် ရ အောင် part 2 က သူက ဘာ ဖြေ ရ မှာ လဲ ဆို တော့ reading ကို ဖြေ ရ မှာ ပါ part 2 ရဲ့ reading က သူက ပထမ အဦးဆုံး အနေနဲ့ အစီ အစဉ် လိုက် ပြင် ဆင် ပေး ရ တာ ပေါ့ နော် reading က ဘယ် ဒီ ပေး ထား တဲ့ 4 ချောင်း ထဲ မှာ မှာ ဘယ် ဟာ number 1 ဘယ် ဟာ number 2 ဘယ် ဟာ number 3 ဆို ပြီး အဲ့လို မျိုး အစီ အစဉ် လိုက် ကို ကိုယ့် ဘာ ကို စီး ပေး ရ တာ အဲ့ဒါ part 2 ပေါ့ နော် ဒီ reading မှာ ဒီ reading မှာ သူက နှစ် ခု ပေါ့ နော် ဒီ စီး ပေး ရ တာ ပြီး သွား တော့ နောက် ထပ် ဘာ လဲ ဆို တော့ စာပိုက် တစ် ပိုက် ပေး ထား တယ် ပြီးရင် အဲ့ စာပိုက် က ဘယ် ခေါင်း စဉ် နဲ့ အညီ ဆုံး လဲ ဆို ပြီး ခေါင်း စဉ် ရွေး ခိုင်း တဲ့ ဟာ ပေါ့ နော် သူ လဲ ခုနက focus နဲ့ grammar လိုပဲ next နှိပ် ပြီးတော့ ဖြေအောင်ပဲပေါ့နော် ဒါပေမဲ့ cat အမြင်နဲ့ ကြည့်မယ် ဆိုလို့ရှိရင် reading ကပို့ပြီးတော့ အချိန် ပို့ယူရတယ် တချို့က vocab နဲ့ grammar နဲ့က အလောက်ကြီးထိ အချိန် ယူစရာမလိုပါဘူး အဲ့ဆိုရင်တော့ session 3 part 3 ကတော့ listening ပေါ့နော် listening ကတော့ သူက british accent နဲ့မလို့ နည်းနည်းတော့ ဥမာ british accent ကို နားထောင်ရတာ နားထောင်နေမရှိရဲ့လူ ဒါမှမဟုတ် အားနေတဲ့လူ ဆိုရင်တော့ နည်းနည်းလေး ပို့ပြီးတော့ အားစိုက် နားထောင်ရလိမ့်မယ် listening အဓိကအဖြစ် conversation တွေကိုထည့်ထားအများကြီးပေါ့နော် ဒါပေမဲ့ အများအားဖြင့် တော့လွယ်တယ်လို့ပြောလို့ရပါတယ် အဲ့ဆိုရင် ဒီ vocabulary grammar reading listening ဒီ 3 ခုလုံးပြီးသွားပြီဆိုရင်တော့ ဒီ task ကပြီးသွားပြီဖြစ်ပါတယ် ပြီးတော့ 3 ခုလုံးကိုမှာ အချိန်ကတော့ minute 40 ပဲရတယ် လုံးဝရက်ပြီးတော့ ဖြေလို့မရပါဘူး ဖြေလို့မရတဲ့အပြင် သူက camera ကိုပါဖွင့်ထားရတယ်ပေါ့နော် ဒါပေမဲ့ camera မဖွင့်ချင်ဘူးဆိုလို့ရှိရင် အဲ့ camera ကြီးကို take နဲ့ စကူနဲ့ တစ်ခုခုဖြေပြီး cut ပြီးတော့ ပိတ်လိုက်ပေါ့နော် cut တုံးကဖြေတုံးကတော့ အဲ့လိုမျိုးပိတ်ပြီးတော့ပဲဖြေလိုက်တယ် ကိုမျက်နှာကြီးကိုမြင်ပြီးတော့ ဖြေနေရတာအဆင်မပြေအောင်အဲ့လိုပိတ်ပြီးတော့ဖြေလို့ရတယ်ပြီးတော့ဒီ minute 40 လုံးစတိုက်ဖြေရမယ်ပြီးရင်အာရုံစူးစမ်းလို့ကောင်းတဲ့နေရာမှာဖြေဖို့အတွက်အကြံပေးချင်ပါတယ်
ကဲအဲဆိုရင်တုံးလို့ဖြည့်ပြီးတော့လေဆိုတော့နောက်ဆုံးမှာတော့ဒီအမှတ်ကထွက်လာပြီဒီအမှတ်ထွက်လာပြီဆိုလို့ရှိရင်သူကဒီဒီ vocabulary ရယ် grammar ဒီဟာကသူကအချမ်းမြင့်ပဲပေါ့ဒါကြောင့်မလို့ဒီအရည်ရည်စပန်ကိုကြည့်ပြီးတော့လေးစိတ်မကြပါနဲ့သူကဒါကတော့အချမ်းမြင့်ပဲထည့်ပေးထားပါပေါ့နော်ဒီရိုက်တင်းနဲ့စပီကင်မပါသေးရမှို့လို့အတီးလို့မရပါဘူးအေးဘန်စကောကိုဒီမှာတခုပြောပြချင်တာရှိပါတယ်ဒီအင်္ဂလိပ်လေဗယ်ထွက်လာပြီဆိုလို့ရှိရင်ဒီအင်္ဂလိပ်လေဗယ်ကဘယ်နေရာမှာရှိတယ်လဲဆိုတာကိုပြောပြချင်တာပါဒီမှာဆိုလို့ရှိရင်သူကဒီမှာအင်တာ
ဒီကနေ့ကတော့ဒီမှာမြင်းနဲ့အတိုင်းသူကလေးရရှိဒီအပန်းအင်တာမီဒီယိုကိုသူကရောက်ရုံလေးပဲဆိုတော့သူကလည်းသူ့ရဲ့လေဗယ်ကလုံးဝအင်တာမီဒီယိုပဲရှိသေးတယ်ရီအော်ဆော်ရီရိုက် တင်းနဲ့စပီကင်းရလဲမပါသေးဘူးဆိုတော့သူကလုံးဝအပန်းအင်တာမီဒီယိုကိုရောက်သေးတယ်လို့သတ်မှတ်လို့မရဘူးသူကတော့ဒီမှာထွက်တာတော့အပန်းအင်တာမီဒီယိုပဲဒါပေမဲ့သူ့ရဲ့လေဗယ်ကအင်တာမီဒီယိုလောက်ပဲရှိသေးတယ်အပန်းအင်တာမီဒီယိုရောက်ဖို့ကိုတော်တော်လေးကိုသူကကြိုးစားအောင်မယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဓိကကတော့သူကဒီအမှတ်ရဲ့အတုံးလေးတွေကိုကြည့်ကြည့်လိုက်ပေါ့နော်ဒီ အပန်းအင်တာမီဒီယိုထွက်တာရဲ့ဆိုပေမဲ့ကိုယ့်ရဲ့လေဗယ်အင်တာမီဒီယိုလောက်မှာပဲရှိသေးတယ်အပန်းအင်တာမီဒီယိုရောက်ဖို့လိုသေးတယ်ကြိုးစားဖို့လိုသေးတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အကြံပြင်းမဲ့ယူအောင်ပေါ့နော်အဓိကကတော့ဒါကတော့ဟိုကအကြံပေးတာပါအဲ့လိုမျိုးလို့တော့ကတ်ထင်တယ်ဒီလိုမျိုးကြီးလုံးဝသူ့ပေးထားတဲ့ဒီလေဗယ်ကိုပဲကိုကလုံးဝကိုကိုကိုတတ်မှတ်လိုက်လို့မရဘူးပေါ့
ဒီဗီဒီယိုလေးကိုချိန်နေတက်တဲ့ဆိုလို့ရှင်ကဲ့ရဲ့ YouTube channel လေးကိုလည်း like and subscribe လုပ်ခဲ့ပေးကြပါအောင်เนาะနောက်ထပ်လည်း English စာနဲ့ပတ်သက်တဲ့ဘူးတူတာဖြစ်ဖွယ်ရတခြားသော vlog တွေကိုလည်းတင်ပြမှာမို့လို့ကဲ့ရဲ့ YouTube channel လေးကို subscribe လုပ်ခဲ့ကြပါအောင်เนาะအားလုံးပဲကောင်းမွန်သောနေ့လေးပြချပါစေလို့ကဆုတောင်းမိလိုက်ပါတယ်ဘိုင်ဘိုင်